ဒီနေ့တခင်ဘဟိန်ကွယ်လို့ခြင်းထိမ့်မတ်နဲ့ဆရာတကုံးတာယာရေးတဲ့ကိုဘဟိန်တို့မဟုတ်ကဗျာဆိုရက်စာစုကိုဖတ်ကြည့်ခြင်းပါတယ်ကိုဘဟိန်တို့မဟုတ်ကဗျာယခုခေတ်ဗမာပြည်၌ကွန်မြူနစ်တို့သည်ရုပ်ဝါဒကိုမျိုးစေ့ကျဲ၍နေကြပေပြီရုပ်ဝါဒဆိုဒီမှာစိတ်ဝါဒမဟုတ်စိတ်ကူးစိတ်တမ်းမဟုတ်အကောင်ထည်ကိုမာကျော်ချမ်းတန်းကြီးလက်တွေ့ကန်ဆန်းမိသောရုပ်ဝါဒဒီလိုရေပူရလူအများကအမှတ်ထင်ကြပေသည်ရုပ်ဝါဒကိုယုံကြည်သူကိုးကွယ်သူကွန်မြူနစ်ပါတီ၏ခေါင်းဆောင်ကိုဘဟင်းအားကြပြားဟုရေးလိုက်ခြင်းသည်တကယ်ဆိုတော့အမှုကြပြားနှင့်ရုပ်ဝါဒနိုင်ငံရေးတမဟာမနီးဆက်ပါလားဟုထင်မှတ်ကြပေလိမ့်မည်ဒီလိုမှတ်ထင်လင်ဘဟင်းကိုနိုင်ငံရေးသမားအဖြစ်တွေ့မြင်၍လူအဖြစ်မတိကြသေးသောကြောင့်ဖြစ်တန်ရပေသည်ကြပြဟုတ်တလား1938တရက်ထဲပန်းပွင့်ရိုက်အနာကုတ်ခန်းစီပြသည်ပိန်လိုက်ဖောင်းလိုက်နှင့်ရွယ်တိုက်လျက်ရှိသည်အပြင်ဖက်တွင်ကမောင်၍နေသည်တစ်ချက်တစ်ချက်တက္ကရိုလ်ရိတ်တာလမ်းမှအဓိပတိလမ်းသို့ကြွေကားမောင်းဝင်လာသောမော်တော်ကားရှိမိအောင်သည်ဝင်းကနေလျက်လိုက်ရာတက်ဂရိုတက်မကအခန်းတိုက်ရှိဇော်မွေးပန်းဗုဒ္ဓံဒရဏံပန်းများကိုလျက်စစ်ပြတ်တလိုက်တကယ်တို့ရိတ်ကနေတွေ့မြင်လိုက်ရပေသည်လူများချင်း၈နှစ်ခန့်ဖြစ်သည့်ဖြစ်တက်မကပျော်ပွဲစားရုံသည်ဇွန်းတန်ပကန်တန်စကားပြောတန်တို့ဖြင့်ညံ၍နေ၏မြို့ထဲတွင်လယ်ပတ်ရာမှနောက်ကျသောចောင်းသားများသည်တက်မကတွင်ဝင်၍ညစာစားလေးရှိကြ၏ပျော်ပွဲစားရုံ၏ဓာတ်ရှိစပွဲရှိတွင်ကတက်မကအမှုဆောင်ចောင်းသားတစုသည်ဝိုင်းဖွဲကစကားပြောသူပြောအစာစားသူစားလျက်ရှိကြသည်ဒီထဲမှចောင်းသားတဦးသည်ဝိုင်းဖွဲစကားပြောတဲ့တွင်မပါဘဲ secret ကိုတွင်တွင်ဖွာလျက်စပွဲစွန်းရှိဓာတ်ဆက်ကိုဓာတ်ပြားတစ်ချက်ပြီးတစ်ချက်လဲကဖွင့်လျက်ရှိသည်သူဒီအသားဖြူဖြူသပင်ကောက်ကောက်ဖြင်းအင်းကြီးလက်ရှိဗန်ကောက်အင်းကြီးမြင်းချေးရောင်အစိမ့်ကိုဝတ်ဆင်ထားသည်မျက်နာမှာပဒုံမှာကြာပန်းကဲ့သို့လမ်းရှင်သည်သူ၏ချစ်ဖွယ်ကောင်းသောအပြုံးကလေးများသည်နီရဲသောပါပြင်းနှင့်နှက်ခမ်းပေါ်တွင်ထာဝစဉ်နားလျက်ရှိသည်ချက်တီဖြစ်လွမ်းသောအပြုံးမေတ္တာ၏အထိမ်းမဲ့အပြုံးစနော်ဒီရုပ်ရှင်ကြည့်ရမှာအပြန်နောက်ကျနေသည့်ဖြစ်ကျောင်းသမင်းဆိုင်ရုံတို့မတော်တော့ပဲတက်မကပျော်ဝဲဆိုင်ရုံတွင်ညစာကိုမာစားလျက်ရှိသည်သူတို့ဝိုင်းထဲမှာကိုဘဆွေယခုဆိုရှယ်လစ်ပါတီအထွေထွေအတွင်းရေးမှုကကျွန်တော်ကိုကိုဘဟိန်းနဲ့အတိဖွဲ့ပေးလေသည်ကိုဘဆွေကစကိုင်းကျောင်းဆောင်ထဲတွင်ကျွန်တော်နဲ့အခန်းချင်းကပ်နေ၍တယောက်ကိုတယောက်ဆဲမနာဆိုမနာခင်မင်သူဖြစ်သည်ဒါကိုတို့စကိုင်းကျောင်းဆောင်ကလေတကုံမဂဇင်းမှာစာရီပါရီရေးတာပေါ့ကွာခုကိုဘဆွေကမိတ်ဖွဲ့ပြီးတော့ခါကိုဘဟိန်းဒီဓာတ်ဆက်မတော့ကိုလဲ့ရင်သူဤကြာပွင့်ချက်ကလေးထဲမှာဝစ်ဆန်ကိုဖွင့်လက်လိုက်တော့ကြပြာဆန်သည့်အပြုံးဖြစ်တုံ့ပြန်ကဩဟုတ်လားရတုပိုက်စုံနေပါရီတကုံမှာဖတ်ဘူးပါတယ်မန်းလေးမှာနေကလေးကတွေ့ဘူးပါတယ်ကိုဘဟိန်းဒီလူဖတ်နေလာတော့ကျွန်တော်ဤရတုပိုက်စုံများကိုဖတ်ဘူးတဖြစ်အော်၍တော်၏သူဒီကြပြကိုမျက်နှာသူတယောက်ဖြစ်သည်ကျွန်တော်ကတော့မေရှင်ကိုအတော်ကြိုက်တယ်ခမရောဘဲနဲ့လဲဟုတ်ပြောကသူဒီချစ်၍ခေါ်ရာချစ်၍ခေါ်ဒီကိုဒုတိယအကြိမ်ထည့်၍ဖွင့်ပြ၏ပြီးလင်တော်တော်ငွေလာမင်းကိုဖွင့်၏သူဒီဂီတကိုချစ်သည်သူနှင့်ကျွန်တော်ဒီခဏနှစ်ပင်စကားလက်ဆုံးကြားလျက်ရှိကြသည်ကာလဘောဗမာဂီတအချင်းဤကိုသူဒီဝေဖန်လျက်ရှိသည်တချို့ကအင်္ဂလိပ်တီလုံတော်တချင်းတွေကိုမကြားနိုင်ကြဘူးနားပိတ်ထားကျင်တယ်ဗျာတာယာတဲ့တေးတော်ကိုဘာပြုတ်လို့လက်မခံနိုင်ရတာလဲဂီတဆိုတာလူတစ်မျိုးတည်းကန့်တတ်ထားတာမဟုတ်ဘူးကျွန်တော်အဖို့တော့တာယာလှပတဲ့တေးဂီတဆိုရင်နိုင်ငံခြားဂျပန်ဖြစ်ဖြစ်ဂလာဖြစ်ဖြစ်အီတာလီယန်ဖြစ်ဖြစ်နားထောင်တာပဲတချို့ကအင်္ဂလိပ်တန်ဆိုရင်အတန်တေးအတန်ကြောင်းဆိုပြီးနားမထောင်နိုင်ကြတာအံ့ဩစရာပဲစသည်ဖြင့်သူကပြောလေသည်တစ်ဖက်
စပွဲအစွန်တွင်တမကအမှုဆောင်တယောက်နဲ့တဖက်စပွဲစွန်တွင်တမကအမှုဆောင်တစုနဲ့နိုင်ငံရေးအကြောင်းငင်းခုန်စကားကောင်းလျက်ရှိသောကိုပါဆွေကဂီတနဲ့ပတ်သက်၍ဆွေးနွေးလျက်ရှိသောကိုပါဟင်းနဲ့ကျွန်တော်တို့ဘက်သို့လဲကအေးမင်းတို့နှစ်ယောက်ကတော့လိုက်ပါပဲ။ဘဟင်းကလည်းဝတ္ထုရေးခြင်းကဗျာဆက်ခြင်းဂီတလိုက်စားခြင်းနဲ့တော့ဟွမင်းတို့နှစ်ယောက်ကစိတ်ကူးရင်သမားတွေကိုခုပြောကရီမောရွေနေသည်လူဆိုတာအလှပကိုမှတ်တာပဲကဗျာဂီတရဲ့အလှပကိုမကြည်နူးပဲမနေနိုင်ဘူးလူဟာမင်းပြောတဲ့စိတ်ကူးရင်ပဲဆိုပါတော့ကဗျာဂီတကိုနားလဲမှု့လျော်တာဟာယဉ်ကျေးလာတာကွာဟုတ်ရီမောရင်ကိုပါဟင်းကပြန်ပြောလေသည်ကိုပါဆွေပြောတယ်လို့ပင်သူနှစ်ကျွန်တော်ဒီမကြမီပင်ခင်မင်းယင်းဒီကကျောင်းတွင်တွေ့တဲ့တွေ့လျက်ရှိပေသည်သူဒီမန္တလေးကောလိပ်မှလာစ BA ပထမနှစ်ကျွန်တော်ကကျောင်းရောက်စဥပစာပထမနှစ်ဖြစ်ပေသည်အကယ်၍ကိုဘဟိန်းဒီနိုင်ငံရေးသမားမဖြစ်လင်အေကန်စိုက်ရေးဆရာဖြစ်မည်ဟုကျွန်တော်ထင်သည်သူဒီစာပေကိုလည်းအင်မတန်ဝါဒနာပါသည် Commerce e Communist စာပေပရိယတ်တီကိုဒါမဟုတ်အနုစာပေစတီကိုလည်းဖတ်သူဖြစ်သည်ရုရှားစာရေးဆရာကြီးဂေါ်ဂီကိုသူအတော်ကြိုက်သည်တခါကသူသည်နူယာဒီကျောင်းပည့်ရဲ့အတွင်း၌တက္ကသိုလ်တက်မကတွင်ရှိစဉ်ဂေါ်ဂီ၏ဝိတ္ထုတော်တစ်ပုဒ်ကိုဗမာလိုစီလျော်အောင်ဘာသာပြန်ဘူးသည်သူသည်ကျွန်တော်ရှေ့တွင်ပင်ဝိတ္ထုတော်ကိုရေးပေးသည်သူ၏ဝိတ္ထုသည်ထိုအခါကနမည်ထွက်ဆပြုတ်လျက်ရှိသောလက်ရွေးစင်မဂဇင်းတွင်ပါစေသည်လေးဝီစင်မဂဇင်းကိုစတင်တည်ထောင်သူအယ်ဒီတာမှာဂျာနယ်ကျော်တွင်မကြာခဏရေးလေးရှိသောကွယ်လွန်သူအစမ်းဆရာကြီးဖြစ်သည်ကိုပါဟင်းရေးသောဝိတ္ထုတော်၏အမည်မှာလေလွင့်သူဖြစ်၍ပစ္စည်းမဲ့အချင်းချင်းစင်းရဲသောဘဝအကွေ၌တွေ့ဆုံကယင်းနှင့်ခင်မင်ပုံတဘာဝကိုပြထားသောငှက်မွတ်ခြင်းဘွယ်တဘုတ်ဖြစ်ပေသည်ဒဂုံမဂဇင်းတွင်ပါဝင်သောသူ၏ဘဝခီးအမည်ရှိဝိတ္ထုတော်ကဝိတ္ထုတော်ကိုနှင့်ကျွယ်ဝပြည့်စုံလာသည်ကလားပမာအထီးကြောင်ကိုနောက်ကခံကစင်းရဲမွေးတည်သောပကြီးဆရာတငယ်ချင်းနှစ်ယောက်၏မေတ္တာနှင့်ငတ်မို့ခြင်းအကြောင်းကိုပေါင်းဆက်ကရေးသားထားသည်ဒီတဲတွင်အရင်ရှင်စနစ်၏ဇာရိတကိုလည်းတိမ်မွေ့စွာထည့်တွင်ထားသည်ထုံးအေးစာအုပ်ဖြန့်ချီဌာနမှထုတ်ဝေသောဒနရှင်လောကကထင်ရှားသည်တနရှင်လောကသည်ကွန်မြူနစ်ဝါဒကိုမျိုးစေ့ချပေးသောတစ်စိတ်ကောင်းတစ်စိတ်ဖြစ်သည်ရှင်းလင်းပြတ်သား၍လာသည်ဤစာအုပ်တွင်ကိုပါဟင်းသည်အရေးတား၌နိုင်နင်းနိုင်နင်းကျွမ်းကျင်ကြောင်းဖော်ကြားထားပေ၏သူသည်စာရေးကောင်းသူတစ်ယောက်ဖြစ်သည်အင်္ဂလိပ်ပြေးခါနီးသူထောင်မကြခင်ကချားစ်ဒစ်ကင်ရဲ့နာမည်ကျော်မျှော်တလင့်လင့်ဝတ္ထုကြီးကိုလူအလိုအမည်ဖြင့်ရေးဘူးသည်တို့တော့တိုင်းပြည်ပြက်ခိုင်းတဲ့ကြုံတစ်ဖြစ်စာမျက်နှာ60ကျော်တာပုံနှိပ် BC ရတည်သည်အကယ်၍ဒီဝိတ္ထုတော်ထွက်လာရင်မြမစာပေလောကတွင်ကြော်စောထင်ရှားအောင်မည်ဝိတ္ထုကောင်တဘုတ်ဖြစ်ပေသည်သူသည်နိုင်ငံရေးကိစ္စများဖြင့်အလို့ရှုပ်နေလျာတဖောင်ရိုက်နေစဉ်နောက်တဖောင်ဆက်စီနိုင်ရန်ပန်းဆိုးတန်းရှိထွန်းအေးစာအုပ်ဖြန့်ချီရေးဌာနအလုပ်ခန်းတွင်ထိုင်ကရေးပေးတော်ဝိတ္ထုဖြစ်သည်သူမှာဝိတ္ထုဆရာကြီးတယောက်ဖြစ်နိုင်သောလက္ခဏာတွေအများကြီးရှိသည်တို့တော်မြမပြည်ကိုလွတ်လပ်ခြင်းသောစိတ်ဆိုရှယ်လစ်နိုင်ငံတည်ထောင်လိုသောစိတ်ကပြင်းထန်လွန်းလာသည့်ဖြစ်ကျောင်းသားဘဝတွေကပင်ထောင်ချစင်ရဲအနစ်နာခံကနိုင်ငံရေးဓမ္မဖြစ်လာရခြင်းဖြစ်ပေသည်စဘူကျုံးလုံးတချင်းကိုဂီတ၌အတန်ဝါရင်သူများသာရပေသည်ကိုဘဟိန်းဒီစဘူကျုံးလုံးတချင်းခံကိုအစအဆုံးပင်စုံနိုင်ဒီမှာအံ့ဩပွဲကောင်းပေသည်စဘူကျုံးလုံးဒီဂီတဝိတ္တောဒနီကျမ်း၌တမျက်နာကျော်ရှည်လျားသည်အေဝန်တက်ပြားများကိုတူဒီနှစ်သက်ဒီပီလာဖေဆိုသောနက်ရှင်နောင်တချင်းကိုတူရိယာတီမုတ်တူတွေ့တိုင်းတီးခိုင်းလေးရှိသည်နက်ရှင်နောင်ထဲမှပေါ်နွေလာလင်းယတုကိုမရတရားဖြင့်ညီးသည်ဒိုရာတိုင်းအေးရဲ့လေကလေးကိုလည်းသူအလွန်တဘောချသည်တက်ကရိုရာဇဝင်ကတိကဥပညွတီဆိုဓာပြတွင်သောစုထူးရွယ်တခြင်းကိုသူသည်ဓာပြမထွက်ခင်ကလေးကရနေသည်ကိုဘညွမှာကိုဘဟိနေခင်ယာက
ကိုပါညွတ်တယောကလေးနဲ့ဆိုလေးရှိဒီကိုနားဖြင့်မှတ်ကြားကယနေဟန်တူလေသည်ကိုပါဟင်ကအခြားနိုင်ငံရေးသမားနှစ်တာမဟုတ်နိုင်ငံရေးသမားနှစ်တာမဟုတ်အမှုပညာသမားတွေနဲ့လည်းခင်မင်ပေါင်းတင်းတူဖြစ်ပေသည်ကိုပါဟင်ဒီလူအဖြစ်ကောင်းဆုံးပြည့်စုံသူတယောက်ဖြစ်သည်လူတွင်ချစ်စိတ်ကြိုက်စိတ်ရှိသည်စန့်ကျင်ဘက်လင်ကိုကြိုက်တတ်သည်ကိုပါဟင်ဒီချစ်စိတ်ကြိုက်စိတ်ရှိသည်တက္ကရာတွင်ရှိစဉ်ကလှပသောအကြောင်းတို့တူကိုကော်ရီဒါအခွေတွင်လိုက်၍ချက်စကားပြောမူသည်သူ့လိုကျောင်းသားကောင်းဆောင်ကကျောင်းသူကလေးကိုကော်ရီဒါအခွေတွင်စကားလိုက်ပြောသည်ဆိုသောတဲ့တွင်သူသည်တက္ကရာနယ်တွင်ပြန့်နှံ့၍သွား၏ကိုဘဟင်းသည်လူဖြစ်သည်သူတယောက်ထဲတာမဟုတ်ပုထုဆင်အားလုံးသည်အုံမာတကောမဟုတ်လားဘီအထက်တန်းတွင်ရှိသော1939ခုနှစ်ကသူသည်တထုံကျောင်းဆောင်တွင်မနေဘဲမြေနီကုန်းရှိပြည်လမ်းမကြီးမှအရှိဘက်သို့ချိုးဝင်ရသောမြေနီမြေနုလန်းတွင်နေကနေ့ကျောင်းသားအဖြစ်ကျောင်းတက်လျက်ရှိသည်သူနှင့်အတူကိုထွန်းရှိန်ဘိုယန်နိုင်နှင့်သူ၏ညီမောင်တန်းနိုင်တို့နေသည်ကျွန်တော်သည်အတန်းအားချိန်တွင်သူ၏နေအိမ်သို့မကြာခဏသွားလည်လေရှိသည်သူ၏အိမ်တွင်ဓာတ်ဆက်တစ်လုံးရှိ၏ကိုဘဟင်းတွင်လူတွေကိုချစ်ခင်တတ်သောမေတ္တာတက်ကြွယ်ဝသည်အထူးသဖြင့်လူတူဒီကလေးများကိုအင်မတန်ချစ်တတ်သည်တနေ့ကျောင်းအားချိန်တွင်ညီနုလန်းရှိအိမ်တို့တွားလျာတူဒီလေးနှစ်သားအရွယ်ကလေးလေးကိုဒူးနှစ်ဖက်ကြားတွင်ပွေဖက်ကဒီဆောင်ဟိမန်တပြားကိုဖွင့်လျက်ရှိသည်ကိုတွေ့ရသည်ကလေး၏နှက်ချင်းများကိုသူကိုယ်တိုင်လက်ဖြင့်တုပ်တင်ပေးသည်တူဒီဒီကလေးကိုအင်မတန်အလိုလိုက်သည်ကျွန်တော်မတင်ကား၍ကိုထွန်းရှိန်ဘက်သို့လဲကဘယ်နဲ့လဲဖိုးထွန်းရှင်သူ့မှာနမချောအတော်ချောမှရှိရလားဟုကလေးကိုမင်းငော့ပြရင်ရီမောကမေးလိုက်ဤကိုဘဟင်ကဓသမတော့ဟူတာအတွင်လဲ့နေသည်ကိုထွန်းရှင်သည်အိမ်ရှိလမ်းဘက်စီတို့ငေးကြည့်ကမတိတော့လားဗျာဟုခက်ပြုံပြုံပြောလေသည်သူဤအိမ်ရှိအိမ်တွင်ကဆရာဖြစ်တဲ့ကောလိပ်ချောင်းသူမခင်ကြီးရှိသည်ကိုဘဟင်းဒီမခင်ကြီးအားချစ်တူဘွားတဲ့အပင်အတော်ချစ်ဤ1939ခုနှစ်တရင်ချွတ်ကြောင်းပိတ်ရဲ့အတွင်ကသူနဲ့ကျွန်တော်ရှမ်းပြည်နယ်သို့မန္တလေးမှဖြတ်၍သွားခဲ့ဤထိုစဉ်ကမန္တလေးသို့မင်းလက်တင်မောဖြင့်ဆန်တက်လျက်ရှိရာတင်မောဘော်တွင်ကိုဘဟင်းဒီမခင်ကြီးအကြောင်းကိုတွတ်တွတ်ပြောလျက်ရှိဤမခင်ကြီးထံသို့တနေ့တစောင်ကြစာထည့်ဤတင်မောစိတ်ကံမျိုးတစ်မျိုးတို့စိုက်ကက်လင်းကျွန်တော်ကစာတက်၍ထည့်ရ၏ကျွန်တော်အမေထံသို့စာထည့်ရန်ရန်ကုန်ကဝယ်လာသောဒီကစ်ဆန်စာရေးဆက်ကူအပြာနုမှသူ့မခင်ကြီးစီတို့စာရေးသည့်ဖြင့်ရှမ်းပြည်နယ်နမ်မတူရောက်အောင်ပင်မခံဘဲအကုန်ချောတော်၏ကိုဘဟင်းကိုသူ့မိဘများကကြေးမုံတစ်ဖွဲအရေးတကြီးကြီးနေအောင်ချစ်၏သူ့ရန်ကုန်တက္ကသိုလ်သို့လာနေသောအခါမိဘများကသူ၏တစ်တာကိုချိတ်လုံးကြီးမန္တလေးပို့ထဲပိုးအင်းကြီးများဖြင့်ချက်နေအောင်တိတ်ပေးခဲ့၏ကိုဘဟိမတတရရနေတတ်၏ရှမ်းပြည်နယ်အတွားတွင်ကျွန်တော်သည်လဲဆဲကန်ရှိကိုဘဟိ၏မိဘများအိမ်တွင်ရက်တတပတ်တပတ်ခန့်တဲခိုရလေသည်အထူးခါသူ၏ဖခင်ဦးမင်ကသူ့ကိုစကားမပြောမခေါ်ဘဲနေတော့အခိုက်ဖြစ်သည်သူတို့ရှမ်းပြည်နယ်တွင်လဲပတ်တော့ခါအချမ်းလုံအောင်ဆို၍တားအတွက်ရှုဖနက်ကိုကိုယ်တိုင်စေးတုပ်ပေးချာ၏ဤမြတားကိုယူရ၏တညကျွန်တော်တို့ရှိစဉ်တခင်အောင်ဆန်းဒီမန္တလေးတို့နိုင်ငံရေးကိစ္စနဲ့လာခိုက်ဖြစ်၍ကိုဘဟင်းထံသို့အလဲလာ၏ကိုဘဟင်းအပြင်တို့ထွက်နေသည့်ဖြင့်တခင်အောင်ဆန်းဒီဥမင်နှင့်စကားပြောလျက်ရှိ၏ကိုဘဟင်းအကြောင်းရောက်သွားတော့ခါဖခင်ဥမင်ကသူ့ကိုကျုပ်တို့ကဘလောက်အရေးတကြီးကြီးနဲ့ချစ်ရပေမဲ့မိဘကိုနိုင်ငံရေးလောက်ချစ်တာမဟုတ်ဘူးဟုပြောလေသည်တခင်အောင်ဆန်းနှုတ်ဆက်၍ပြန်သွားသောအခါဦးမင်သည်ကျွန်တော်ဘက်သို့လဲ၍ကိုအောင်ဆန်းနဲ့ဘဟင်ကအတူတူပဲသူတို့ကနိုင်ငံရေးကိုမိဘထက်အပုံကြီးချစ်တယ်ဟုပြောလေသည်မိဘနဲ့အမများကလည်းသူ့ကိုကိုဟင်းကိုဟင်းနဲ့ပါဇက်ဖြားလေးတွင်ကိုဘဟင်းသည်သူ့မိခင်၏ပေါင်ကိုကောင်းအောင်ကမိခင်ဤယူရစွာစပင်တက်ပေးခြင်းကိုကျင့်နှက်စွာခံလျက်ရှိသည်အမလောက်သူများကဘေးတွင်ထိုင်ကစကားပြောလျက်ရှိကြ၏
မိဘများသူ့ကိုဘလောက်ပင်ချစ်ချစ်သူဒီနိုင်ငံရေးအတွက်အတွေ့အကြုံများကိုစွန့်ပယ်ကောင်းမိဘ၏အေဂျင့်ရိတ်ငြိမ်သောအရေးတွင်မနေနိုင်ပဲကြမ်းတမ်းခက်တရော၍မာကျောလာသောအချင်းသောနေရန်လေးဘက်အတွင်၌သာဆင်းရဲခြင်း၏ဒုက္ခကိုတွေ့ကြုံရလေသည်သူဒီအဝတ်အစားကိုတတရရဝတ်ဆင်တတ်၏တန့်ရှင်းစွာနေတတ်၏ဘန်ကောက်လုံးကြီးအပြာကိုကြိုက်၏ဂီတကိုချစ်၏သူ့အဝေးကကြည့်လိုက်လျင်ပေါ်လွင်၍ချက်တည်းဖြင့်ရှွမ်းရှွမ်းမြသောသူ၏အပြုံးသည်ကြာပန်းမှဝစ်ဆံကိုဖွင့်လက်တင့်ကြွားလိုက်သလိုမြင်လိုက်ရ၏သူ၏ရုပ်သည်ယဉ်ကျေးတိမ်မွေ့သောလူလက်တန်းစားဟန်အတွင်ဖြစ်၏သို့တော်ចောင်းသားဘွားကလေးကမကွေးထောင်အင်းစိန်တောင်တို့တွင်နေရ၏တိုက်ပိတ်ခံရ၏အင်္ဂလိပ်ပြေးကနီးအဖမ်းခံရ၍ထောင်မျိုးမျိုးပြောင်းကဒုက္ခကိုတွေ့ကြုံ၏ဆင်းရဲခြင်းနှင့်နှပန်းလုံး၏ရှမ်းကုန်းမြေမြင့်ဒေသကလွင်ပြင်မှထက်စော၍နေဝင်သည်နေဝင်တော်လဲအမောင်သူသည်မင်းမူလသည်ညံ့ညံ့ကြီးထွက်လာလေတော့သည်ငွေလိုက်အောင်သည်တောနှစ်တောင်ကိုပွေဖက်ကညူလိုက်လေသည်တစ်ဖက်တွင်မိုင်းညို့သောတစ်တော်နှင့်စောက်မက်သောမြေထရန်ကြီးတစ်ဖက်တွင်ရေတံခွန်တို့ဖြစ်ပျံကတတွင်တွင်စီးနေသောဒုထဝတီမြင့်မြစ်ကမ်းရှိတစ်ပင်တို့သည်ငွေတရဖူငွေမန်နိုင်ကိုကైဆောင်းကသူတို့၏အလောက်ကိုဝင့်ကျော်လိုက်သည်မြစ်ယံမှရေတံခွန်တို့သည်ငွေလာရဦးဝဲတလက်လက်ကုမြူ၍နေသည်လာရှိုတို့တတ်တော်မူရထားသည်မန်ဆန်ဘူဒာယုံကိုကျော်လေပြီကိုဘဟင်းသည်ငွေလာရောင်၏အလာတွင်ရစ်မှုကမေရှင်၏ကျောင်းပိတ်ရတခြင်းကိုတအေးအေးညီးလျက်ရှိလေသည်ရေတံခွန်တွဲဖြာစီးလို့ရဲတောင်ချေနှင်းမြူတွေဝိုင်းနေအရှိုရှိုတောင်ညိုတန်းလို့ကွယ်ဖြူဖြူလွမ်းလာပါれရှမ်းပြည်နယ်တို့လယ်ပတ်စဉ်ကကိုဘဟင်းနှင့်ကျွန်တော်တို့တွင်နောက်ခံနိုင်ငံရေးရည်ရွယ်ချက်ရှိသေးသည်အကယ်၍လမ်းပန်းတာမီဆိုလင်နေသားကိုဖြတ်တန်း၍တရုတ်မြန်မာလမ်းမကြီးတစ်လျှောက်တရုတ်ပြည်တွင်းတို့တွားရန်ဖြစ်သည်တရုတ်ပြည်တို့ရောက်မီလင်နိုင်ငံသားအဆက်တွဲရနိုင်မည်ဖြစ်၏တို့တော်အကြောင်းမတင့်သဖြင့်တိန်းနီတို့ရောက်တော့အခါရှမ်းပြည်နယ်ပုံမှန်30ကျောက်ဆက်မသွားနိုင်တော့ပဲပြန်ခဲ့ရ၏လွေယိုတီငွေလာရောင်နှင့်မောင်ရိတ်ကြားဝဲငိန်ဝှက်စွာရှိသည်ယူနန်မြမလမ်းမကြီးသည်ငွေပြဖဲပြကိုဖြန့်ထားပြီးတကဲ့သို့မှတ်ထင်ရ၏တရုတ်ပြည်တို့တွားကြသောမော်တော်ကားတန်းကြီးသည်လမ်းဘေးတွင်အိပ်စက်လျက်ရှိ၏မလန်မကန်တွင်က distinction ခုခေါ်သောလက်နက်ယုံကြီးသည်ကုန်းမြင့်အစွန်းဝယ်ပေါ်နေ၏တစ်ဖက်တွင်ကမိုင်းညွတ်သောလာရှိုလေရင်ပြန်ကွင်းကြီးသည်ငွေလာရောင်ဝယ်ဝမ်းလျာမောက်၍နေသည်တောတောင်ရေမြေသာမဟုတ်လေသည်လဲငွေရောင်ဖြစ်ပြွန်သည်ကိုဘဟိနေကျွန်တော်ဒီယူနန်မြန်မာလမ်းမကြီးပေါ်တွင်လမ်းလျှောက်၍နေကြစဉ်သူကစတင်၍လာတာရဲ့ဗျာတဲပြီးကြည်နူးစရာကောင်းတာပဲဒီငွေလာရောင်ဟာကျွန်တော်ရဲ့အတွင်းစိတ်တစ်ခုကိုထကြွရှင်လန်းအောင်လှုပ်ဆောင်ပေးတယ်ကျွန်တော်ကသူဒီရန်ကုန်တွင်ရှိရသောမိခင်ကြီးကိုတန်းတလွမ်းဆွတ်လိုက်မည်ဟုအောင်းမိလျက်ရှိသည်ကဲဆိုစမ်းပါစို့ဘောဟုကျွန်တော်ကပြုံးကဝင်ထောက်၏အဲ့တော့ဒီလိုငွေလာရောင်မြူးခိုက်မှာစိတ်ဟာကြည်လင်ရှင်လန်းပြီးလီနေရေးတဲ့နိုင်ငံတော်အစိုးရနဲ့တော်လေကြောင့်ဆွေးနွေးရအောင်ကျွန်တော်ထင်ဒီမှာတက်တက်ဆင်လွဲလေပြီလာတာတစ်ဖြစ်သူယုံကြည်သောကွန်မြူနစ်ဝါဒကိုပြောခြင်းဒီကျွန်တော်လည်းစိတ်မပါလာပဲသူဤလီနင်ဝါဒများကိုနားထောင်၍နေရလေသည်ကိုဘဟင်းဤရုပ်ဝါဒသဘောတရားသည်လှပတင့်ထူသောငွေလာရောင်ဝယ်ပြန့်လွင်ကပဲ့တင်ထက်လျက်ရှိလေသည်ကျွန်တော်နိုင်ငံရေးတမမဟုတ်ကွန်မြူနစ်လည်းမဟုတ်သို့တော်ကိုဘဟင်းနှင့်ကျွန်တော်ကိုမေတ္တာကြိုးတွေ့ထား၏တခါကသူဤဓာတ်ပုံကိုကျွန်တော်အထိမ့်မဲ့လက်ဆောင်ပေးသောအခါဓာတ်ပုံဤနောက်ကျောတွင်ကိုရုနှစ်ဦးဤတွေ့တာချစ်ခင်ခြင်းသည်ဂဟေဆက်စီတည်းဟုစာထုတ်လိုက်၏တခုတွား၍တတိယဤဂျပန်ခေတ်ကနိုင်ငံရေးဌာနသည်အင်အားကန့်စွန့်ရှိအိမ်ဖြူတွင်ရုံးလုပ်ထား၏ကိုဘဟင်းသည်နိုင်ငံသားရေးဒုတိယအတွင်းဝင်ဖြစ်နေ၏ကျွန်တော်သည်ရန်ကုန်သို့ခေတ်လာလေစဉ်နေ့တိုင်း
သူဤရုံးခန်းတွင်အချိန်ဖြုန်း၏သူသည်အဂတ်စနိုးရေးသောတရုတ်ပြည်ပေါ်ကဂျယ်နီစာအုပ်ကိုဖတ်လျက်ရှိသည်ကျွန်တော်မှာရန်ကုန်တို့2ရက်3ရက်ဆိုပြီးအလား3လခန့်ကြာပြီးတောင်တင်လျက်ရှိရာလဲเสียလုံချီပိုမရှိဘန်ကောက်လုံချီအပြတထဲကိုတောင်မချွတ်တန်းဝင်နေရ၏တို့ဖြစ်ရာကိုဘဟင်းဝတ်ထားသောမန္တလေးလုံချီအစိမ့်နှင့်လဲရန်အတင်းပူဇာ၏ကျွန်တော်တို့ဒီသူဤနိုင်ငံရေးဌာနအတွင်းဝန်ရုံးခန်းတကားကိုပိတ်ကာဘောင်းမီတိုကလေးတွေနဲ့တယောက်လုံချီတယောက်လဲကြ၏ပြီးလင်2ယောက်သာဥတ္တမတက်ရီမောလျက်ရှိကြလေသည်ဒီအကြောင်းကိုမခင်ကြီးအားပြောပြတော့အခါရှင်တို့ကကလေးတွေလိုပဲနော်အဆက်လည်းမရှိဘူးဟုရီကကြိမ်၏သူကကျွန်တော်ကိုအခွင့်တင့်တိုင်းနိုင်ငံရေးလောကသို့တွေးဆောင်၏အင်္ဂလိပ်တော်လံကာနီကဒုဗမာအစည်းအရုံးဝန်ရံဖျားယောင်း၏နောက်ကွန်မြူနစ်ဖြစ်သောအခါသူဥက္ကဋ္ဌလုပ်သောအလုပ်သမားတမကတွင်ပါဝင်ရန်တိုက်တွန်း၏သို့တော်ကျွန်တော်ကနိုင်ငံရေးသမားမဖြစ်စာပေလောကတွင်သာမွေ့လျော်၏ကြပြာကိုတွေ့ရင်လူတွေချစ်တယ်လို့ကိုဗဟင်းကိုတွေ့ရင်မချစ်ပဲမနေနိုင်သူဤအပြုံးသည်အင်မတန်ချစ်ဖွယ်ကောင်းသည်အပြုံးမှာကြပြာလေးတစ်ပုဒ်နှင့်တူနေ၏အင်္ဂလိပ်စာပါမောက္ခရိုးစ်ကပင်ကိုဗဟင်းအားနှစ်လိုဝယ်ကောင်းသောတငယ်ပဲဟုပြော၏ဒါကြောင့်သူ့ကိုကြပြာဟုကျွန်တော်ကခေါ်၏ကျွန်တော်အထင်ဖြင့်သူ့အမူအရာသူ့အပြုံးကလေးများသည်ကြပြာဆန်လာ၏ကိုဘဟင်းကကျွန်တော်ကိုနိုင်ငံရေးသမားဖြစ်စေခြင်း၏တို့တော်မဖြစ်ကျွန်တော်ကကိုဘဟင်းကိုစာရေးဆရာဖြစ်စေခြင်း၏တို့တော်မဖြစ်ကိုဘဟင်းမကျမ်းမာ၍မန္တလေးတွင်စေကူးလျက်ရှိစဉ်တစ်နေ့တစ်နိုင်သူဓမ္မဝတီပုံနှိပ်တိုက်တွင်သခင်ဘကိုနှင့်တွေ့တွေ့၏ဘယ်နှင့်လဲကိုဘဟင်းဘလို့နေသေးတယ်လဲဟုကျွန်တော်ကမေး၏ဒီလိုပဲယောဂါတန်းနေတာပဲဗျာမန္တလေးစေယုံမှာတက်နေတယ်ခမည်းတော်ကိုဘဟင်းကမေးလိုက်တယ်နောက်ဆယ်ရက်ခန့်ကြာသောအခါကျွန်တော်လည်းနေမကောင်း၍အိပ်ရာထဲတွင်မိန်နေစဉ်တညနိုင်တမာတိတရင်စာတိုက်မှမိတ်ဆွေအဲဒီတာတဦးကကိုဘဟင်းတယောက်မန္တလေးစေယုံမှာဆုံးပြီဟုလာရောက်ပြော၏ကျွန်တော်ဒီအံ့အားတင့်ကထိတ်လန့်တုန်လှုပ်သွား၏ဒီကိုဘဟင်းကိုဘဟင်းချစ်လစွာသောတငယ်ချင်းကိုဘဟင်းကမရှိတော့ပြီဇန်နဝါရီလ1949တကုံတရား